လာလွဲဆဲလာဖွာလို့နှုတ်ကြူတိုက်ကြွေးပြုစုခဲ့သောအမေဟိုးငယ်စဉ်ကလေးဘဝတည်းကလူလာမြောက်အောင်ကျွေးမွေးပြုစုပေအတက်ထမကအချစ်ရသောသားသမီးများအတွက်အရာရာဂရုဏာရှင်ကြီးအမေကျေးဇူးတရားတွေတာဒီတသက်ဆက်လို့မကုန်နိုင်ပေအမေရင်လိုက်လွယ်၍တတိတီကလေးကကိုလာလွဲဆဲလာဖွာလို့နှုတ်ကြူတိုက်ကြွေးပြုစုခဲ့သောအမေဟိုးငယ်စဉ်ကလေးဘဝတည်းကလူလာမြောက်အောင်ကျွေးမွေးပြုစုပေအတက်ထမကအချစ်ရသောသားသမီးများအတွက်အရာရာဂရုဏာရှင်ကြီးအမေကျေးဇူးတရားတွေတာဒီတသက်ဆက်လို့မကုန်နိုင်ပေအနန္တကိုင်းဝင်ကျေးဇူးရှင်မာသာမိခင်အမေသမတုမြတ်တာတွေနဲ့ပြုစုယူရချစ်ပြခဲ့သောအမေတူနိုင်စရာမရှိလူတိုင်းမှရှိကြတဲ့အမေလို့ခေါ်လိုက်ရရင်အာရင်တွေပြေသားတို့ရဲ့ဘဝအမောတွေပြေဘဝလည်းနှလုံးပကုံးလည်းတစ်အရွယ်လေးကလေးကျွေးမွေးပြုစုယူရခဲ့သောအမေသားသမီးများအတွက်အေးမြတဲ့ထနောင်းပင်ကြီးပမာမိုးပေးနိုင်စွမ်းရှိတဲ့အမေကျေးဇူးတရားတွေတာဒီတသက်ဆက်လို့မကုန်နိုင်ပေအမေရင်လိုက်လွယ်၍တတိတီကလေးကကိုလာလွဲဆဲလာဖွာလို့နှုတ်ကြူတိုက်ကြွေးပြုစုခဲ့သောအမေဟိုးငယ်စဉ်ကလေးဘဝတည်းကလူလာမြောက်အောင်ကျွေးမွေးပြုစုပေအတက်ထမကချစ်ရသောသားသမီးများအတွက်အရာရာဂရုဏာရှင်ကြီးအမေကျေးဇူးတရားတွေတာဒီတသက်ဆက်လို့မကုန်နိုင်ပေအနန္တကိုင်းဝင်ကျေးဇူးရှင်မာသာမိခင်အမေသမတုမြတ်တာတွေနဲ့ပြုစုယူရချစ်ပြခဲ့သောအမေတူနိုင်စရာမရှိ
လူတိုင်းမှာရှိကြတဲ့အမေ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 လို့ခေါ်လိုက်ရရင်အားအင်းတွေပြေသားတို့ရဲ့ဘဝအမောတွေပြေဘဝလည်းနှလုံးပကုံးလည်းနှစ်တိအရွယ်တွေကလေးကျွေးမွေးပြုစုယူရခဲ့သောအမေသားသမီးများအတွေ့အေးမြတဲ့ထနောင်းမင်းကြီးပမာမိုးပေးနိုင်စွမ်းရှိတဲ့အမေအမေကျေးဇူးတရားတွေတာတီတသက်ဆက်လို့မကုန်နိုင်မေ